ဆက်လက်ပြီးမေယောဝါရဲ့တကူတော် live show ခေါင်းစဉ်တက်ထားတဲ့တခြင်းတွေပါမိသားစုနဲ့ခွက်ခွာပြီးအဝေးတနေရာကိုရောက်ရှိနေကြတဲ့လူသားတိုင်းမျှဝေခံစားနိုင်ဖို့ချစ်တော်ကဘာတို့လို့အမိပေးထားပါတယ်နားဆင်ကြည့်ကြပါအောင်ခင်ဗျာမောင်ဝါရဲ့တကူတော်ဒီဆိုတဲ့ဖြော်ရည်ပွဲလဲမှာထင်တာတာတဲ့ပို့ပြီးတော့မောင်ဝါကိုချစ်ကြတယ်တကယ်ကိုလာရောက်အားပေးကြတယ်ဆိုတာကိုသိရတော့တကယ်ပါပဲလိုက်လိုက်ထဲလဲနဲ့ထူးပဲဝမ်းလဲဝမ်းသာပါတယ်ပီတိလည်းဖြစ်ပါတယ်ရှင်ကျေးဇူးတင်ပါတယ်